လူတွေဟာဒုတိယတာကိုသုံးအငယ်တင့်မှာခုနှစ်မင်းနဲ့မင်းတို့ဤဒုတိယဩဝါဒစာကိုတင်တို့အားယခုငါရေးပြီးပြလိုက်ဤတန်ရှင်သောပရောဖက်တို့သည်အထက်ကဟောပြောသောစကားများကို၎င်းကဲတင်တော်မူသောအရှင်သခင်ဖျားဤတမန်တော်ဖြစ်သောငါတို့၏ပညာကို၎င်းတင်တို့သည်အောင်းမေ့စေခြင်းကဤစာနှဆောင်၌တင်တို့၏ကြည်ပြူသောစိတ်ဝိညာဉ်တို့ကိုငါသတိပေးပြီးလို့ဆို၏ရှေးဥစွာတိမှအပ်သောအရာဟုမူကားနောက်ဆုံးသောကာလ၌ပြည့်ရပြတ်တတ်သောသူတို့သည်မိမိတို့တတ်မဲ့ခြင်းတိုင်းကျင့်နေ၍သခင်ဖျားကြွလာမည်ဟုသောဂရိတော်သည်အပေမှာရှိသည်။ဘူမိများအိပ်ပျော်သည့်နောက်ခတ်သိမ်းသောအရာတို့သည်ပန်းစင်းစကဖြစ်တဲ့ကဲ့သို့ဖြစ်မြဲဖြစ်ကြ၏ဆိုလျက်ကဲ့ရဲ့ခြင်းနှင့်တကွပေါ်လာကြလိမ့်မည်ရှေးကာလ၌ငူကောင်းကင်ကို၎င်းရေထဲကထွက်ပြီးရေပြင့်တည်သောမြေကြီးကို၎င်းဘုရားသခင်၏နှုတ်ကပတ်တော်သည်ဖြစ်စေတော်မူကြောင်းနှင့်ဖြစ်ဖူးသောလောကတကူထူထူအဖြစ်ရေနှင့်လွှမ်းမြူ၍ဖြစ်စည်းကြောင်းကိုသူတို့သည်မှတ်မိကျင်သောစိတ်မရှိကြယခုရှိသောငူကောင်းကင်နှင့်မြေကြီးမူကားတရားဆုံးဖြတ်၍အာမလူတို့ကိုဖြစ်စည်းသောဤရဲ့တိုင်အောင်သူနှုတ်ပတ်တော်အဖြစ်တူထားလျက်ရှိ၏မိရှုခြင်းအဖို့လို့ငါနေရသည်အငယ်ရှိမှတစေခြေသူတို့ကာရဖျားမှာကာလတရသည်အနှစ်တထောင်ကဲ့သို့၎င်းအနှစ်တထောင်သည်တရက်ကဲ့သို့၎င်းဖြစ်သည့်အရာတခုကိုမမေ့လျော့ချနှင့်လူအချို့တို့သည်နှီးခြင်းကိုမှတ်သည့်အတိုင်းကာရဖျားသည်ဂရိတော်အရာမှာနှီးတော်မမူတို့တွင်အဘယ်သူမြမပြစီပဲရှိသည်များတို့သည်နောင်တရစေခြင်းကအလိုတော်ရှိ၍ငါတို့ကိုတည်ခံတော်မူ၏တခုသည်ညခါလာတကဲ့သို့တော်ရဖျားဤနေ့ရသည်လာလိမ့်မည်ထိုနေ့၌မူကောင်းကင်သည်ကြီးစွာသောတန်နှင့်တကွပျောက်သွားလိမ့်မည်လောကရတို့သည်ပူအားကြီး၍ပြက်ကြလိမ့်မည်မြေကြီးကိုမှဆက်၍မြေကြီးပေါ်မှပြုလုပ်သမျှသောအရာတို့သည်ကျွမ်းလောင်ကြလိမ့်မည်အငယ်စတိမစတုတို့ဖြစ်ပြီးဤရာလုံးစုံတို့သည်ကုံစင်မြီမှန်သောကြောင့်ဘူကောင်းကင်သည်မိနှင့်ပြည့်၍လောကရတို့သည်ပူအားကြီးလျက်အရေးချိုခြင်းကိုခံရသောဤဒီဟုသောဘုရားသခင်၏နေ့ရောက်လိမ့်မည်ဟုသင်တို့သည်မျှော်လင့်တောက်တလျက်တန်ရှင်သောအချင်းကိုခြင်းချင်းဘုရားဝတ်၌မွေလျောခြင်းအဖြစ်အဘယ်သူသောသူဖြစ်အပ်ကြသည်ယခုရှိသမျှသောအရာတို့သည်ပြည့်ရတော်လဲဖြောင့်မချင်းတရားတင်းနေရာငူကောင်းကင်တင်းနေမြေကြီးတစ်ကိုငါတို့သည်ဂရိတော်နှင့်အညီမျှော်လင့်ကြ၏အငယ်၁၄မှ၁၆ထို့သို့မျှော်လင့်ခြင်းရှိသောကြောင့်ချစ်သူတို့တင်းတို့သည်အညစ်အကြေးနှင့်ကင်းစင်၍အဘယ်အပြစ်မှမပါဘဲရှေ့တော်သို့ဤဝတ်စွာရောက်မိအကြောင်းကြိုးစားအထောက်ကြလော့ငါတို့ချစ်သောညီပေါလုသည်မိမိခံရသောဉာဏ်ပညာတိုင်းတင်းတို့အားရည်၍ပေးလိုက်သောစာနှင့်၎င်းသူသည်ဤအများကိုပြော၍စည်ရင်သောဩဝါဒစာရှိသမျှတို့၌၎င်းပါဒီနေကြီးငါတို့သခင်ဖျားတိခံတော်မူခြင်းသည်ပါဒါချာကဲတင်ပြီးအကြောင်းဖြစ်သည်ဟုမှတ်ကြလောထိုစာတို့၌ခခဲသောအရာအချို့ရှိမတတ်သောသူတည်ကြည်ခြင်းမရှိသောသူတို့သည်သူအရာမှဆက်၍ကျွင်းသောကျမ်းစာ၏အ내ကိုပြောလို့ခင်ဗျာကိုကိုကိုပြစီတကြ၏နော်ကဘာမှာအငယ်စကုနေမှာဆက်ရှိတို့ဖြစ်ပြီးချစ်သူတို့မတရားသောသူတို့၏ပရိယေအားဖြင့်တင်တို့သည်လည်းသူဆောင်ရာသို့လိုက်၍တင်တို့တည်ကြည်ခြင်းမှမလွေ့လျော့မိအကြောင်းဤအများကိုတည်နေပြီးသူတို့ကိုတရားမဟောတာမရှိဘူးကိုကိုကိုဆောက်ရှောက်ကြလောယေရှုတော်၌၎င်းငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်ကိုတည်ကြွခြင်း၌၎င်းကြီးပွားကြလော
ထိုသခင်သည်ယခုမှစ၍သာဝရနိယကာလပတ်လုံးဘုံတရေရှိတော်မူစေတည်းအာမင်ရှင်ပိတုဩဝါဒစာဒုတိယဆောင်ပြီဒီကြီးမြတ်အပေါ်မှာလူတို့ဒီများပြား၍တမိများကိုလည်းရကြသောအခါဘုရားသခင်သားတို့သည်လူတမိတို့နှာချံကိုမြည်၍ကိုယ်စိတ်ရှိတဲ့တိုင်းဆုံးကကြည်ကာဝရဘုရားကလည်းနာဝိယင်သည်လူတို့တွင်အစင်မဆုံးမရအကြောင်းမူကားလူတို့သည်အပန်းဖြစ်၏သူ၏အသက်တန်သည်လည်းအနှစ်120ဖြစ်စီကိုမိန်တော်မူ၏ထိုကာလ၌ယေရှုဘုရားကိုကြီးမားသောသူအချို့ရှိကြ၏ထို့နောက်၌လည်းဘုရားသခင်သားတို့သည်လူသမီးတို့နှင့်ဆက်ဆံ၍ရသောသားတို့သည်အာကြီးသောသူရှေးကာလမှဆက်၍ကျော်သောသောသူဖြစ်ကြ၏ဘုရားဆိုတာတဆူလေးပဲရှိတယ်။အငယ်ငါမစနစ်ပြောလို့တဲ့ဘုရားဤဘုမာလူအဖြစ်ကြီး၏သူ၏စိတ်နှလုံးအကြံစီရှိသည်များတို့သည်အစင်မပြစူးညစ်ခြင်းတသက်ရှိကြောင့်ဘုရားသခင်သိမြင်တော်မူသည်မိကြီးပေါ်မှာလူကိုပန်းစင်းတော်မူသည်ကိုနှောင်းတရ၍နှလုံးတော်ပူပန်လျက်ရှိတော်မူ၏ဘုရားဘုရားကလည်းငါပန်းစင်းတော်လူကို၎င်းလူမဆာ၍တာမြတော်တတော်တရိစ္ဆာန်များဘုကောင်းကင်ငယ်များတို့၎င်းမိကြီးမျက်နှာမှငါတုတ်တည်ပေးခြင်းပြီးသူတို့ကိုပန်းစင်းတော်ကြောင့်ငါနှောင်တရသည်ကိုမိန်တော်မူ၏နောက်ဆုံးတော်ဤမူကားသာဝရဘုရားစိတ်တော်နှင့်တွေ့တော်သူဖြစ်သည်တော်ဤအထုပတိမူကားတော်ဤသည်ပြတ်မှတ်တော်သူမိမိအမျိး၌စုံလင်တော်သူဖြစ်၏ဘုရားသခင်၏တူတော်လာ၏တော်ဤသည်ရှေမဟာမရာပြတိဟုသောပန်းတုယကုမြေလိတို့ကားမြေကြီးသည်ဘုရားသခင်ရှေမပုတ်ဆက်လျက်ရှိ၏မြေကြီးသည်အာမမှုနှင့်ပြည့်စုံလေ၏ဘုရားသခင်သည်မြေကြီးကိုကြည့်ရှုသောအခါပုတ်ဆက်လျက်ရှိသည်ကိုမြင်တော်မူ၏အကြောင်းမူကားမြေကြီးပေါ်မှလူအပေါင်းတို့သည်ဖောက်ပြန်ခြင်းသို့ရောက်ကြသည်ပါဒါချာအငယ်73မှ92နေသေးတော့တို့ကားပြားခင်သည်နှောဤအားမိတော်မူသည်ကသရဝအပေါင်းတို့၏အဆုံးသည်ငါမျက်မှောက်တွင်ပေါ်လာပြီသူတို့ကြောင့်မြေကြီးသည်အမှန်မှုနှင့်ပြည့်စုံလေ၏အကယ်စင်စစ်မြေကြီးနှင့်တကွသူတို့ကိုငါဖြစ်စီမည်ကောပရတ္တာဖြင့်ပင်မောကိုကိုဖို့တည်လို့လောအထဲ၌လည်းအခန်းများကိုလှုပ်လောအတွင်ပြည့်ဦးတဲ့ပတ်လေကိုခင်းယူစေတဲ့တုတ်လောလူရမီပုံမူကားပင်မောအလျားတောင်တုံးရာအနံအတော်90အမြတ်တော်30ရှိစီရမည်အပေါ်၌လည်းအမူးကိုလိုရမည်ထိုအမူးအပေါ်အလေချင်း၌ထိတ်အုပ်အနံတတော်အကျင်းရှိစီရမည်ပင်မောနံတစ်ဖက်၌လည်းတကားကိုလိုရမည်အောင်စင်အလေစင်အပေါ်စင်ဟု၍30ကိုလည်းရှိစီရမည်အသက်ရှင်သောသရဝအပေါင်းတို့ကိုကောင်းကင်အောက်မှငါကိုယ်တိုင်ပေးရှိခြင်းကမြေကြီးကိုကျေလွှမ်းမှုစေသဖြင့်မြေပေါ်မှရှိသည်များတို့သည်သိရကြမည်တင်လိုက်မူကားငါပရိညင်ကိုငါတည်စေမည်တင်သည်ပါမယကျွမ်းများနေတကွာတင်မောတဲ့သို့ဝင်ရမည်အသက်ရှင်သောသရိစံအမျိုးမျိုးထဲကအထီးအမှားအစုံတို့ကိုယူ၍တင်နေသူအသက်ချမ်းသာစေခြင်းကတင်မောတဲ့သူတို့ရမည်ငှက်လည်းအမျိုးလိုက်ပါလည်းအမျိုးလိုက်တောတသောသရိစံအပေါင်းလည်းအမျိုးလိုက်အကြီးအမအစုံတို့သည်အသက်ချမ်းသာစေခြင်းကတင့်ထံသို့လာကြလိမ့်မည်ကိုစားစရာဖို့သရိစံတို့စားစရာဖို့စားအပ်တော်အစာမျိုးမျိုးကိုယူ၍တူထားရမည်ဟုဘုရားသခင်မာထာတော်မူ၏မာထာတော်မူသည့်အတိုင်းလေနောဤပြု၏အဲ့ဒီခေါ်ဆိုတဲ့ဘုရားကိုမြင်ဘူးတဲ့ပုဂ္ဂိုလ်ဒီကံဤခုနဲ့အငယ်တက်မှ9အဲ့ဒီဘုရားကဒေါရဘုရားသခင်သည်နောဤကိုတပံမိန်တော်မူပြန်သည်ကဤကာလအမျိုးတွင်တင်းသည်ငါရှိ၌ကျောင်းမှကျောင်းကိုငါတည်ပြသည်ဖြစ်၏ဒီအိမ်သူအိမ်သားအပေါင်းတို့လည်းကွာတင်းမောတဲ့သူဝင်ကြလော
ဒီရှိပေါ်မှာတိရစ္ဆာန်မျိုးမဖြစ်ဆက်နွယ်စီခြင်းကစင်ကြယ်သောတန်မျိုးတစ်မျိုးတစ်မျိုးတွင်အတိအမှခုနှစ်စုံစီမစင်ကြယ်သောတန်မျိုးတစ်မျိုးတစ်မျိုးတွင်လည်းအတိအမှနှစ်စုံစီဘူးကောင်းကင်ကတစ်မျိုးတစ်မျိုးတွင်လည်းအတိအမှခုနှစ်စုံစီမဆုံးနိုင်တဲ့အခြေအနေတစ်ခုကိုသိရှိရမည်အကြောင်းမူကားယနေ့မှစ၍ခွန်ရည်စီလီအရက်လေးစပတ်တို့မြေကြီးပေါ်သို့ဟူးရွာစီမီငါဖန်ဆင်းသောတရားပေါ်တို့ကိုမြေကြီးမျက်နှာပေါ်မှငါဖြစ်ရှိမိကိုကာဝရဖျားမာထာတော်မူ၏မာထာတော်မူသည့်အတိုင်းလေနောဤပြုလေ၏မြေကြီးကိုယေရှုမူသောအခါနောဤသည်အသက်600ရှိသည်ယေရှုမူခြင်းပြီးသောနောဤသည်မိမိသားမယားချွေးမများနှင့်တကွာပြောလို့တူဝင်ပြီဘုရားသခင်မှာထားတော်မူသည့်အတိုင်းစင်ကြယ်သောသားမစင်ကြယ်သောသားငှက်များနှင့်ဒီပေါ်မှာတွတ်တတ်သောပရိသတ်များအထက်ကအကြီးအမအဆုံးတို့သည်နောဤနေတူသင်မိုးတည်းတို့ဝင်ကြ၏အဲ့ဒီဖယားကလည်းတစ်ဆင်းမှသူတို့ကိုပြမောတာလည်းကိုလေးစီတော့ခါရွှေမှုအတော်ရှိသည့်မြေပေါ်၌ပေါ်လာ၏ဖယားကပြောတယ်ဖယားကပြောတယ်တို့ရဲ့ချောင်းရစီတော့နေဒုတိယလာလို့ရှိရင်18ရည်နေတွင်ကြီးစွာသောနည်းနည်းရာရှိပေါ့အစင်းစင်းပြောလာတယ်အစီတာရှိသည်များကိုပယ်ရှိ၍ဘာမှမရှိတော့ဘူးကောင်းကင်ပြုံဝတ်များကိုဖွင့်သည့်ဖြင့်အရက်40ပတ်လုံးမြေကြီးပေါ်မှာမူရွာလေဤတို့နည်းအတွင်းနောဤနှင့်မိမိမယားမှဆက်၍ရှေမဟာမရာပင်ကြီးဟုသောနောဤသားသုံးယောက်ရှေမသုံးယောက်တို့သည်တင်မိုးထဲသို့ဝင်ကြ၏တာယင်မျိုးတာယင်မျိုးမြေပေါ်မှာတွတ်တတ်သောတိရစ္ဆာန်မျိုးပြတ်တတ်သောကြက်ငှက်မျိုးအသက်ရှင်သောတိရစ္ဆာန်အမျိုးမျိုးအပေါင်းတို့အထက်ကအကြီးအမားအဆုံးတို့သည်နောဤနှင့်သူသင်မိုးထဲသို့ဝင်ကြလေ၏ထို့သောနောဤကိုဖျားသခင်မှာထားတော်မူသည့်တိုင်ဝင်သောတိရစ္ဆာန်တို့သည်ကတိန်သောတိရစ္ဆာန်တို့ထဲကအထီးအမှဆုံးဖြင့်ဝင်ကြ၏ထာဝရဖျားသည်လည်းနောဤကိုအထဲမှပိတ်ထားတော်မူ၏အငယ်19:20ကောဘာဘူရာကျေရွမ်းမူခြင်းအရက်40ပတ်လုံးကဘာမှာအစဉ်တိုင်းတုတ်တည်၍တေမောကိုမြေမှခွာလျက်ဆောင်ယူလေ၏တပန်းရည်သည့်အာချီ၍မြေကြီးပေါ်မှအလုံးတုတ်တည်သည့်တေမောသည်ရေမျက်နှာပေါ်၌မျောလျက်နေလေ၏နောက်တပန်းရည်သည့်မြေကြီးပေါ်မှအလုံးအာချီသည်ဖြင့်မူကောင်းကင်အောက်၌ရှိသည်မြသောတောင်ကြီးအပေါင်းတို့သည်မြုပ်ကြ၏ရေမြုပ်သောတောင်တို့အထက်၌ကျွမ်းတတ်သောရည်သည့်15တောင်ရှိသည်လူမရှိဘူးနော်ဆိုင်ရည်စတဲ့မှာလက်စနဲ့လီနောက်ဆုံးမှာမြေပေါ်မှာရှုရှတ်တဲ့တော်သစ္စာမျိုးတည်ဟုသောကေတာရည်တာရည်မြေပေါ်မှာတွတ်တဲ့တော်သစ္စာပေါင်းတို့နဲ့လူအပေါင်းတို့သည်တေချာကုန်၏အသက်ရှူလျက်ကိုယ်ပေါ်မှာရှိလျက်သည်တို့သည်တေချာကုန်၏ဒါမှမဆုံးနိုင်တဲ့ပြင်ပေါ်၌ရှိသောလူဖြစ်စီဘာဖြစ်စီတော်တတော်အရာဖြစ်စီဘူးကောင်းကင်ဖြစ်စီအသက်ရှင်သောအရာရှိရှိသမျှတို့ကိုမြေကြီးပေါ်ကပယ်ရှင်းတော်မူပြီးပစ္စည်းကွယ်ပျောက်ခြင်းသို့ရောက်ကြကုန်၏နောဤမှဆက်၍နောဤနှင့်အတူတင်မောတဲ့၌ရှိသောသူတို့သာကြံ့ကျွင်းကြလေ၏ရည်သည်လေမြေကြီးပေါ်မှာရေပေါင်း150ပတ်လုံးအားကြီးစွာတည်လေ၏လောကမှာဖျားဆိုတာတဆူတည်းပဲယခုတိုင်အောင်မဖြစ်စဘူးနောက်နိုင်လေမဖြစ်လက်တတ်သောကြီးစွာသောဒုက္ခသည်ထိုကာလ၌ဖြစ်လေမည်ထိုကာလတာရှိလျင်အဘယ်သူမျှမလွတ်နိုင်ရာရွေးချယ်သောသူတို့အဖို့လုံးကထိုကာလသည်တူလေမည်ထိုဆိုတဲ့ဖျားကိုမြင်ဘူးတဲ့ပုဂ္ဂိုလ်သူငယ်23မှ28ဒုက္ခသူတပါးကယေရနိုင်ခရစ်တော်ရှိသည်သူယေရနိုင်ရှိသည်ဟုဆိုတော်လေမြေုံကြနေဖျားတဲ့ကဘုရားခရစ်တော်ရဲ့ယေရနိုင်ဆောင်းသော
ောသူနှင့်မိစ္ဆာပရောဖက်တို့သည်ပေါ်လာ၍ရွေးချယ်သောသူတို့ကိုပင်လှည့်ပြားနိုင်လျှင်လှည့်ပြားလောက်အောင်ကြီးစွာသောနမိတ်လက္ခဏာအံ့ပွေသောအမှုတို့ကိုပြုကြလိမ့်မည်။ထိုအကြောင်းအရာတို့ကိုငါပြောနေပြီ။ထိုကြောင့်သူတို့ကခရစ်တော်သည်တော၌ရှိသည်ဟုဆိုတော်လဲမထွက်မတော်ကြနှင့်တိုက်ခန်းနိုင်ရှိသည်ဟုဆိုတော်လဲမယုံကြနှင့်ယေရှုသည်အရှိမပြည့်၍အနောက်တိုင်အောင်ထွန်းနေတကယ်သို့လူသားသည်ကြွလာတော်မူလတံအသေးကောင်းရှိရာ၌ရွှေလင်းတလူသည်စုဝေးကြလတံဘုန်းကြီးတို့တွေနားမယောင်ကြဘူးငွေ29မှ36ထူကာလဤဒုက္ခဆင်းရဲခြင်းနောက်ယုခနဲ့နေသည်မိုက်လိမ့်မည်လာသည်အယောင်ကိုမပေးကျေတို့သည်ကောင်းကင်မှကြကြလိမ့်မည်ကောင်းကင်တကူတို့သည်တုန်လှုပ်ကြလိမ့်မည်ထူကာလူသားဤနမိတ်လက္ခဏာသည်ကောင်းကင်၌ထင်ရှားလိမ့်မည်ဤကြီးပေါ်မှာလူအပေါင်းတို့သည်ငိုကြွေးမည်တန်းကြ၍လူသားသည်ကြီးစွာသောဘုံတကူအာနုဘော်ကိုဆောင်လျင်မိုးတိမ်ကိုစီး၍ကျောလာတော်မူသည်ကိုမြင်ရကြလိမ့်မည်လူသားသည်မိမိတမန်တို့ကိုဆေလွ၍တဘူခရာကိုပြင်းစွာပုတ်ဆေးတော်မူသည်သူတို့သည်ရွေးချယ်တော်မူသောသူတို့ကိုအရက်လေးမျက်နှာကောင်းကင်အောက်မြင်ဘူးတဲ့ပုံဝန်းကျင်တို့မှခေါ်၍စုယုံကြတဲ့သင်္မောတဖမင်းကိုအစွဲပြီးပုံသက်တည်တစ်ခုကိုမှတ်ကြလို့သင်္မောတဖမင်းသည်အခက်လက်လူပြီးအရွယ်ပေါတော့ခါနွေကာနာဤဒီကိုတင်လို့တိကျ၏သူနည်းသူထိုအကြောင်းအရာအလုံးစုံတို့ကိုမြင်လျင်လူသားသည်တကားဝတိုင်အောင်အနည်းတို့ရောက်တော်မူဒီကိုတိမှကြလို့နာမဆူဒီကယခုဖြစ်တော်လူများမကုန်မီထိုအကြောင်းအရာအလုံးစုံတို့သည်ပြကြလိမ့်မည်ကောင်းကင်နှင့်မြေကြီးမတည်တော်လဲငါစကားတည်လိမ့်မည်ထိုချင်းနိုင်ဘုကအပင်သူများမတည်ကောင်းကင်တမန်မတည်ငါခမည်းတော်တပန်းတည်တော်မူ၏ဘယ်သူမှသိတာမဟုတ်ဘူး